အားလုံးပဲမင်္ဂလာပါကျွန်တော်ရှင်းပြမယ်အကြောင်းကတော့ဒီ Fundamental Engineering Knowledge ဘိုင်းရဲ့ Chapter 4 Vapor Conversion ဖြစ်ပါတယ်ဒီ Vapor ဒီ Conversion စကားမှာသူကအပိုင်းလေးပဲပါပါတယ်နော် 1 Evaporator 2 Converser 3 Condenser 4 Turbine ဒါတော့ basis Refrigerationစကားပါthe evaporator quality low temperature source a little bit on the heat gain heat အစောလောက်လိုက်တယ်လို့လုပ်ပြီးတဲ့အခါမှာသူအောင်နေပြီးတော့နော်သူမှရှိတဲ့နော်ဝင်လာတဲ့ liquid state ကနေပြီးတော့သူရဲ့ဒီ heat ဒီစုပ်လည်း heat ကြောင်းဆိုမှာလဲဆိုတော့ vapor state ပြောင်းသွားတယ်အဲ့မှာကျွန်တော်ပါတယ်ဆို heat exchange လုပ်ရတယ်ဒီပြီးရင်ကျွန်တော်ပါတယ်ဒီ compressor 1 to 2နော်အဲ့ကိုဝင်သွားတယ်ဝင်တော့သူဒီမှာ vapor state နဲ့ဝင်သွားတယ်အဲ့လိုဝင်မှာသူရဲ့ temperature ဒီ pressure ဒီ low state ဖြစ်နေပါတယ်အဲ့ဒီချိန်မှာ compressor ဒီသူရဲ့ commercial work အနေနဲ့သူပါတယ် kilojoule မှာ kilogram ခဲမယ်သူပါတယ်အဲ့ဒီ entropy နော်တမို့တစ်ခုလို့ပါလေဒီ low pressure high pressure မြင်ပေးပါတယ်နော်ဆိုတော့သူရဲ့ digest pressure ကြီး high pressure high မြင်ဖြစ်နေပါတယ်ဒါမှမဟုတ်ဓမ္မတာနဲ့တူအောင်နေပြီကျွန်တော်တို့ဒီ condensing process လို့ခေါ်တယ်ကျွန်တော်တို့2 to 3မှာဒီ ambient temperature နဲ့သူကမြင်ပြီးတော့အလွယ်တကူနော် heat တွေကိုထုတ်ပြလို့ရပါတယ်ဆိုတော့ဒီ condenser တွေကနေပြီးဒဲကိုဝင်အောင်မဲ့ state ဒီ gas state ဖြစ်ပါတယ်ဒီ gas state ကနေပြီးတော့သူ့ heat rejection လုပ်ရတဲ့ကောင်သူက condensing လုပ်ရတဲ့ကောင်သူပါဆိုတော့ဒီဘက် condenser နေပြီးတော့ပြတ်ထွက်တဲ့ကောင်ပြတ်ထွက်သွားတဲ့အခါမှာသူဒီ liquid state ဖြစ်သွားပါတယ်ဒီဘောသူဒီ high temperature နေပြီးတော့ low temperature ကိုဖြစ်အောင် constant pressure ကျိုးထားပြီးသူပါလေ heat rejection လုပ်ရတယ်လုပ်ပြရပါမယ်အဲ့ဒီအစဉ်တော့ပြန်သွားမယ်ဆိုရင်အဲ့ဒီ liquid တွေက3 to 4လို့ခေါ်ပါတယ်ထားပိုင်းဒီတော့ထားပိုင်းအဲ့လိုတော့ပါတယ်ဆိုတော့ဒီ pressure တစ်ခုကို short ပေးလို့ပေါ့နော်ကျွန်တော်ဒီ steam pump ဖလိုက်နေမှာဆိုရင်တော့ကျွန်တော်တွေကပါတယ်ဆိုတော့ steam engine ကိုရှိမှာပေါ့နော်အဲ့ဒီ steam engine ကိုတွေ့ပါတယ် heat energy နဲ့တူ heat energy ကိုပါတယ် rotational energy လို့ခေါ်တယ်ကျွန်တော်တို့ဒီ mechanical energy ကိုတောင်းမိပါတယ်ဆိုတော့ဒီတောင်းဝိုင်းသဘောရပါဆိုတော့သူပါဆိုတော့ဒီနော် pressure တစ်ခုဆိုပါဆိုဟိုချပေးတယ်ပေါ့ပဲအဲ့ဒါသဘော expansion တဝက်တစ်ခုလိုပါပဲ3 to 4ဆိုရင်တော့ပါဆိုတော့temperature အနေနဲ့တော့ပါနော်တောင်းသွားတာမရှိဘူးနော်ပါလေ pressure ပဲ drop ဖြစ်သွားတယ်နော်ဆိုတော့အဲ့လို pressure drop ဖြစ်သွားတဲ့အတွက်ကြောင့်မလို့သူရဲ့ evaporator နဲ့အဝယ်မှာတော့ပါ low boiling point နည်းနည်းဝင်လာပါတယ်အဲ့ဝင်လာပြီးပါတယ်ဒီကောင်နဲ့ဒီကျွန်တော် bearing တွေကျွန်တော်ရဲ့ဒီ rod တွေ30ဆိုရင်လည်းသူရဲ့ဒီ operation rod တွေနော်ဒီ core rod ဆိုရင်သူရဲ့ဒီ core rod ရဲ့ဘယ်မှာရှိတဲ့ဒီ heat တွေနဲ့အလွယ်တကူတွေ့ပါတော့ evaporate လုပ်ပေးပါတယ်ဒါတွေ့ပါတယ်ဒီတော့အနေနဲ့ operation circuit တစ်ခုပါပဲအဲ့တော့ကျွန်တော်ပြောတယ် TS diagram ကြည့်အောင်လည်းကကျွန်တော် entropy တော့ kilogram မှာ cap ရှိမယ် temperature cap နည်းပါလိုက်မှာပြထားပါကျွန်တော်တို့ดูစီမှာလည်း area particle compression ဒါကတော့ theoretically expression တစ်ခုပါပဲနောက်တကယ်တမ်းသွားတဲ့အခါတကယ်တမ်းဒီ compressor အဲ့လိုတက်မှာပါလေသူက heat loss တွေရှိတယ်အဲ့ဒါဆိုတော့ပါဆိုတော့ကျွန်တော်တို့ centrifugal compression နဲ့တွားတယ်နော်2 to 3ရပါတယ်အဲ့ဆိုတော့ heat or rejection နော်တော့ပါဒီ constant temperature တစ်ခုနဲ့တော့ပါနော် heat reject လုပ်ရတဲ့ဘောပါပဲ3 to 4ကျတော့ကျွန်တော်ပါတယ်ဆိုတော့ဒီ3 to 4ကျတော့ကျွန်တော်ပါ area bar expansion pressure ကြောက်အောင်ပါတယ်
temperature လည်းကြောက်အောင်ပါတယ်4 to 1 4 to 1ရောက်ပါတယ်4 to 1ကြတော့ကျွန်တော်တို့ပါတယ်ဆိုတော့အစစမဲ့ heat addition ကျွန်တော် period နဲ့နေပြီးတော့ raw နဲ့နေပြီးတော့ဒီ cold နဲ့နေပြီးမှာဆို heat absorption လုပ်ပြီးတော့ evaporation process ဖြစ်စေပါတယ်ဒီမှာကျွန်တော်ရှင်းပြမှာ3 to 4မှာ temperature မကြောက်ဆိုတာပါဆိုတော့အနေနဲ့တော့ကြားတယ်တော့တိကြားတယ်မရှိဘူးတော့ပါဆိုတော့ heat amount ကိုတော့ပါတယ် constant ဖြစ်နေမယ်နော်ဟိုကတော့ overall ကြည့်လို့ဆိုရင်တော့ပါတယ်ဒီ heat ဟိုကတော့ဒီ amount ကိုတော့ constant ဖြစ်နေမယ်ဒါပေမဲ့ကျွန်တော်တို့ဒီ analysis လုပ်တဲ့အခါမှာပါတယ် pressure drop ဖြစ်တယ် temperature အနေနဲ့ drop ဖြစ်တယ်နော်အဲ့ဒါတော့ရှိပါတယ်ဒီ temperature and diagram ကိုကျွန်တော်ကောင်းတော့ refrigeration cycle တွေမှာကျွန်တော်တို့အသုံးပြုပါတယ်ပြီးကျွန်တော်ရဲ့ဒီ refrigeration charge တွေနော်ဒီ COP တမိုးတွေနော်သူရဲ့ဒီ refrigeration capacity တွေသူရဲ့ heating capacity တွေနော်ဒီ compressor efficiency တွေတွေ့တဲ့အခါမှာဒီကျွန်တော်တို့နော်ဒီ temperature and diagram လည်းပဲအရေးကြီးပါတယ်ဒီ pH diagram လို့ပါပဲနော်ဒီ coefficient performance ကျွန်တော်ရှေ့မှာ chapter 1မှာပြောထားသလိုပဲဒီတောင်းတ dynamic အခန်းမှာပေါ့နော်ကျွန်တော်ပြောရပါတယ် coefficient of performance refrigeration ဒီလိုပါတယ် cooling effect over network network ဆိုပါတယ်ဒီ1 2 3 4ဒီ ds diagram မှာဆိုရင်တွေ့ပါတယ် network ဒီ the period တဲ့ဒီ work time တော့အဲ့မှာတွေ့ပါ cooling effect ဒီ ratio တွေပေါ့ဒါပါဆို area under curve နဲ့တွေ့တဲ့အခါမှာဒီလောက်ပါလေ entropy ဒီလောက်ဒီလောက်ရှိတယ်ဆိုတော့ကျွန်တော်ချဲ့တဲ့အခါမှာဒီ kilojoule က kilogram ရတယ်ဒါပါလေ refrigerant effect 1 kilogram or refrigerant မှာ1 kilojoule ရှိတယ်အဲကြောင့်ဘယ်လောက် kilojoule ရှိမယ်ဆိုတာကိုဒါဒီ table နဲ့ပြလို့ရတယ် level coefficient performance heat pump မှာဆိုရင် heat effect over network ဒီ period network မှာ heating factor လောက်ရှိတယ်ဆိုတော့ heating factor ဒီမှာဆိုရင်သူ level ဒီကျွန်တော်တို့ပါတယ် cooling factor ပိုများတယ်တဘောက heating ဒီ cooling တပို့ပြီးတော့မယ် energy producing ပိုများတယ်ဒါမှမဟုတ်ကျွန်တော် COP heat pump အနေနဲ့ COP operation နဲ့ +1 ပိုများတယ်เนาะဒီ network ဒီပါတယ်ပြပါတယ် external input electrical power အတွက်လို့ပဲเนาะဒါတော့ကျွန်တော် network and COP ပါနောက်တော့ပါလဲဆိုတော့ refrigerant မှာကျွန်တော်ပါတယ်ဒီအတိအမှန်ကတော့ alternative gas and avoidance gas ဒါတော့ကျွန်တော်เนาะအဓိကထားတဲ့ gas ဒါပေမဲ့ဒီ alternative gas တွေကတော့ပါတယ်ဆိုတော့ hydrochlorofluoro compound ဖြစ်တယ် HCFC เนาะဆိုတော့ဒီ compound တွေပါဆိုတော့เนาะဒီ HCFC gas တွေတော့ပါတယ်ဆိုတော့တော့ပါတယ် chlorine effect ပါတယ်เนาะဒီမှာဆိုတော့ chlorine effect ပါတယ်အဲ့ဒါကြောင့်တွေ့ပါတယ်ဆိုတော့ ODP tempo ozone depletion potential 0.055ရှိတယ်เนาะ very good ပါရှိတယ် GVP global warming potential ဒီ1.10ဖြစ်တယ်ဆိုတော့သူဒီမှာဆို ozone တော့ထိခိုက်စေတဲ့ gas ဖြစ်နေတယ်เนาะပြီးရင်သူရဲ့ operation pressure range တွေကတော့ gas side liquid side တွေမှာဆိုရင်เนาะ1 megapascal ရှိတယ်ဒါစီ gas side liquid side ဆိုရင်0.4 megapascal ရှိတယ်เนาะပြီးကျွန်တော် avoidance gas တို့မှာဆိုတော့ mature chemical compounds CH2F2 R32 ပြီးတော့ CH2CL3 R125 သူဒီ ratio ဒီ 50 on weight 50အချိုးပြောပြီးတော့လောက်ထားတဲ့သူဒီ chemical compound တစ်ခုပဲအဲ့ဒီမှာ HFC gas type ဒီ avoidance gas ဒီ HFC gas type တွေဟို hydrofluorocarbon ဟိုသူဒီ chlorine effect မပေါ့နော်ဆိုတော့သူဒီ ODP 0ဖြစ်တယ် ozone depletion potential မရှိဘူး ozone potential GWP ကတော့ရှိတယ်တူတူပဲသူကျွန်တော်ဗာလဲသူ့ကိုကျွန်တော်တို့ပို့ပြီးအသုံးပြုတာကသူဒီ ordinary gas တဲ့ ozone depletion effect
နဲတယ်ဘာမှမရှိဘူးနော်အဲ့ဒါတို့ဘတ်တော့ပါလေကျွန်တော်တို့ဒီနေ့ခုလေး economic market ထဲမှာအသုံးပြုနေကြပါတယ်နော်ဆိုတော့ဒီ alternative gas ကတော့နော်ကျွန်တော်တို့ဒီ ozone depletion process တွေရှိတယ်အဲ့ဒါကြောင့်မလို့သူ့ကိုကျွန်တော်တို့ယခုချိန်မှာတော့ဒီဟာတွေဒီ2 gas ကိုကျွန်တော်ပါတယ်ဆိုတော့အသုံးပြုမှုနေတာပါတယ်နော်ဆိုတော့ဒါဒီ ozone အလွှာကိုတည်တည်တယ်အဆက်တွေရှိလို့ဖြစ်ပါတယ်ဆိုတော့ဒီမှာဆိုကျွန်တော်ပါတယ်ဆိုတော့ဒီ avoidance gas မှာဆိုရင်သူရဲ့ဒီ operating pressure range ကတော့ gas size ဆိုရင် 2.8 megapascal liquid size ဆိုရင် 0.8 megapascal ရှိပါတယ်နော်အဲ့မှာကျွန်တော်မှာ refrigerant diagram ဒီတော့ပါတယ်ဆို working performance parameters of refrigerant နော် refrigerant ရဲ့သူရဲ့ working performance ဘယ်လိုရှိနေမလဲသူဘယ်လို COP ကျွန်တော်ပြော COP ဘယ်လိုထုတ်ပေးနိုင်မလဲနော်အဲ့တော့ပါတယ်ဆိုကျွန်တော်ပါလေable power electricity ဘယ်လိုပေးဖို့လိုလဲနော်သူရဲ့ပါ refrigeration capacity ဘယ်လောက်ရှိမလဲ heating capacity ဘယ်လောက်ရှိမလဲဒီမှာဒီ compressor ရဲ့ efficiency ဘယ်လောက်ရှိမလဲအဲ့ဒီဟာကိုဒီ diagram နဲ့ကျွန်တော်ကြည့်ပြီးတော့ကျွန်တော် formula နဲ့တစ်ချက်ပေးရပါတယ်နော်ဆိုတော့ခုနကလည်းကျွန်တော်တို့ဒီ operating pressure ရဲ့ gas set low set ဆိုတာကျွန်တော်ခုနပြောတယ် diagram ဆိုရှင်ဒီ condenser နေပြီးတော့ evaporator တွေအဝင်ဒီ set တွေပါလဲဆိုကျွန်တော်တို့ low set အဲ့ဒါဆိုတော့ liquid side လို့ခေါ်တယ်ဆိုတော့ဒီ evaporator နဲ့ပြီးတော့ compressor တွေအဝင်ဒါမှ condenser နဲ့ compressor တွေအဝင်ဆိုရင်ဒါဒီ gas side လို့ခေါ်တယ်ဆိုတော့ gas side ဒီ expansion volume expansion များတယ်ညနေကျမှတူပါဆိုသူရဲ့ဒီ specific volume မှာတာများတယ်အဲ့ဒါကြောင့်မလို့နော်သူဒီသူရဲ့ pressure ပေါင်နဲ့ pressure ဒီပုံများတယ်ဒီ gas state မှာဆိုနော်ဒါမှသူဒီ high side မှာဟောလဲဒီ gas side မှာဆိုရှင် high pressure ဖြစ်နေပြီးတော့ low side ဆိုရှင် low pressure ဖြစ်နေပါတယ်နော်ဒါတွေရောသိထားပါနော် gas state နဲ့ liquid state refrigerant diagram မှာဆိုရှင် pressure and the pH ရှိတယ်နော်ဒါ pH diagram ပါဒီ pH diagram မှာကျွန်တော်တို့ဒီမှာ cup ရှိတယ်ဒီ cup လည်း critical point ရှိတယ်ဒီ critical point ရဲ့ဘယ်ချမ်းဒီ saturated liquid cup လို့ခေါ်တယ် critical point ညာဘက်ချမ်းဒီ saturated vapor cup လို့ခေါ်တယ်အဲ့ဒီမှာဒီ constant line ရှိမယ်ပြီးရင် as constant line ရှိတယ်ဒါကပါလဲဆိုတော့ isentropic compression လို့ခေါ်တယ်နော်အဲ့ဒီ compression state တော့ line လေးပါနော်ပြီးရင် free constant တော့ပါဆို specific volume liquid လား gas လားအဲ့ဒီချင်းတူရဲ့မြေအဖြစ်ကို clear ကိုတော့ off နော်ကျွန်တော်ပါလဲ refrigerant ဘယ်လောက်ရှိနေမလဲနော်ဒီ diagram တော့ပါလဲ refrigerant R20 ဖြစ်မယ်နော်ခေါ်ရှင်းရတယ်ပါလဲဟိုတိုင်း gas ဖြစ်မယ်တခြား refrigerant တိုက်ဖြစ်မယ်ဆိုတော့ရှေ့ကျွန်တော်မှရှင်းပြခဲ့တာတော့ water နော် liquid လို့ခေါ်တယ်အဲ့ဒီသူရဲ့ pH ကတော့ရှင်းပြတာပါလေနော်အဲ့ region သုံးခုရှိတယ်ပေါ့နော်ကျွန်တော်ရှင်းပြခဲ့တာဒါဒီ liquid နော် subco liquid region ဒါဒီ liquid vapor region ဒါဒီ vapor region ဒီဘက်ခြေရောက်အောင်ဒါဒီ superheated vapor region ဖြစ်သွားပါလိမ့်မယ်နော်ဒါကျွန်တော် ID gas တွေတော့ထားပြီးတော့တွက်ကြတာရှိပါတယ်နော် standard vapor compression circuit standard vapor compression circuit မှာပါဆိုတော့ဒီ S diagram ခေါ်တယ်နောက်ခုနကပါကျွန်တော်ပါလဲ refrigerant diagram မှာ pH diagram ပြရတယ်ဒီကျွန်တော်ပါ standard vapor compression circuit မှာအဲ့ဒီ pH diagram ပြတယ်လို့သူက TS diagram ပြရတယ်ဒါတွေ့ရပါတယ်လေ cup ခုနော်ဒီ operation cup ခုရှိမယ်အဲ့ဒီမှာ1 to 2မှာဆိုရင်သူပါဆိုတော့ superheated ဒီ ratio ရပါတယ်ဒီ condensing temperature pressure တဲ့ပေါ်တက်သွားတာဒီ superheated ဘယ်လောက်ဖြစ်သွားမလဲတော့ဒီ compressor ရဲ့ discharge temperature လောက်ရှိမယ်ဒီ point လေးပေါ့နော်ပြီးကျွန်တော်ပါလဲ2 to 3ရပါတယ်ကျွန်တော်တို့ condensing process မှာ heat reject ဖြစ်တဲ့ process ပြောတယ်ဘာဒီမှာဒီ entropy ဒီကျော်သွားမယ် temperature တော့ပါလဲ isothermal constant process နဲ့သွားတယ်ပေါ့နော် pressure နဲ့ constant နဲ့သွားတယ်ဒီ condensing process မှာပြီး3 to 4ကျတော့နော်ပါလဲ expansion bound ဖြစ်သွားတယ်ဒါတော့ပါလဲ
entropy နဲ့ကြည့်မယ်ဆိုရင်တူပါပါလေကျွန်တော်တို့ straight line ဖြစ်တယ်entropy ကြည့်တဲ့အခါမှာသူဒီ3 to 4ပါလေ Kelvin နော် kilogram မှာ Kelvin မှာအနည်းငယ်နော် temperature ဘာလဲဆိုတော့ rise drop ဖြစ်သွားတာရှိတယ် Kelvin မှာနော်ဆိုတော့အဲ့ဒီ Kelvin ဒီခုနကပါလေဒီမှာဆိုကျွန်တော်ပါမြင်ရတယ်ဒီပါလေစောင်းသွားတယ်နော်ခုနကပါလေ constant အနေနဲ့ဒီမလာအောင်နော်ဒီ4 to 1ဆိုရင်တို့ပါလဲဆိုတော့ evaporation process ဖြစ်သွားတယ်နော်အဲ့ဒီ evaporation process ဆိုရင်တို့ပါဆိုတော့ constant temperature constant pressure ပဲအဲ့တော့သူကဘာဖြစ်လဲဆိုတော့ကျွန်တော်ပါတယ် entropy ကြီးတက်သွားလိမ့်မယ်နော်ကျွန်တော်ပါ TS diagram နဲ့ကြည့်ရတယ်လို့ pH diagram နဲ့ကျွန်တော်ကြည့်ရမယ်နော်အဲ့မှာ process 1 to 2 မှာ the compression process ဖြစ်တယ်အဲ့မှာ saturated vapor is isentrophically compressed to the condenser pressure ကိုဒီပါလေဖိလိုက်တယ်ဆိုတော့ superheated region ကိုရောက်သွားတယ်ပေါ့နော်ဘာလို့ဒီ case ပြောတာပေါ့ဒါဒီ superheated region ရောက်သွားတယ်ပြန် process 2 to 3 condensation process heat is reversibly ejected at constant pressure to reach saturated liquid state ဒီ condensation process ကိုပါဆိုတော့ constant pressure နဲ့ဒီreversibly heat reached ဖြစ်အောင်လုပ်ပြီးဒါပါဒါစီ reversible process လို့ခေါ်တယ်နော်ပြီးရင်နောက်တစ်ခုကျွန်တော်ပါလဲ 24 expansion process for the liquid irreversibly pass through expansion device at constant enthalpy for having low boiling point or low evaporating pressure တော့ဒီ expansion device နော်3 to 4ဖြစ်တဲ့အခါမှာတို့ပါလဲဆိုတော့ enthalpy constant ဒါပေမဲ့ entropy kilojoule မှာခဲမယ်အနေငယ်တကယ် drop ရှိမယ်enthalpy kilojoule ဟာတော့ပါလေ amount ကိုတော့ရှိတယ်တော်တယ်မရှိဘူးတို့ပါဆို irreversible process တို့ပါလဲဆိုတော့သူ့မှာ losses အနေငယ်ရှိတယ်တို့ပါလဲဆိုတော့ကျွန်တော် entropy losses တွေအနေငယ်ရှိတယ်အဲ့ဒီတော့တို့ပါဆို3 to 4နဲ့အနေငယ်လေးစောင်းနေတာနော်ပြီးရင်ပါလဲပြီးတော့ပါဆိုဒီမှာ low boiling point ဒီ 3 to 4ဖြတ်တဲ့အခါမှာ3ဒီ high pressure ဖြစ်နေမယ်4ဒီ low pressure ဖြစ်နေမယ်ဒါမှတို့ပါဆို evaporator ဝင်တဲ့အခါမှာဒီ low boiling point ကိုခေါ်တဲ့ခုနကဒီ evaporating pressure saturated evaporating pressure မှာဒီပါဆိုအဲ့ဒီကိုဒီပါတယ်အငွေ့တင်ပြီးတော့ heat တွေကိုအချင်းလုပ်ပြလို့ရအောင်နော် process 4 မှာဆိုရင် evaporation process heat is reversibly absorbed at constant pressure having reached to saturated vapor state တော့ပါလဲ4 to 1နဲ့တော့ဘယ်လိုပြောရဆိုရင်heat ကို absorb လိုက်တယ် constant pressure process တစ်ခုပါ as a body process ပေါ့နော်ကျွန်တော်ဒီတောင်းတော့တိုင်းမှာ process တစ်ခုရှိတယ် constant temperature as a body process constant temperature as a process constant bond process ခေါ်ပါတယ် ISO choice process ကိုရှိတယ်ဒီမှာဒီကျွန်တော်တို့ evaporation process condensation process တွေမှာဆိုရင်ဒီ constant pressure လို့ခေါ်တယ်နော်ကျွန်တော်ပါ constant temperature ပြောလို့ရတယ်ဟိုပါ ISO တောင်းမယ် process တွေပါတယ်တော်ပြတယ်အမှန်ကျွန်တော်ပါ having reached to the saturated vapor state ဒီ capacity ပါလေ vapor state ရောက်ပါတယ်ဒါဒီ saturated vapor line မှာ vapor state ရောက်ပါတယ် constant temperature နဲ့ constant pressure နဲ့ပါလေဒီမှာကျွန်တော်တို့တူပါတယ်ဟုတ်ပါတယ် saturated နော် state ဒီ saturated point နေပါနော်ဒီ curve ရဲ့ point နေပါပေါ့နော်အဲ့ခုပါလေ temperature limitation ဒါဒီအလေးဟာနော် ego design ထုတ်တဲ့အခါမှာလုပ်ရမှာတယ် temperature Kelvin ရှိမယ် body line မှာ positive entropy kilojoule per kilogram per Kelvin ရှိမယ်အဲ့မှာ line ရှိတယ်ဒါပါလဲဆိုတော့ surrounding temperature ဒါပါလေ environment temperature လောက်ရှိမယ်ဒါ default Celsius ပေးထားတယ်
အဲ့ဒါကျွန်တော်တို့ကဲတော်တဲ့ခါမှာ3 ကဲပဲရမယ်2 semester ပေါင်းလိုက်မယ်ဆိုနောက် core room ရှိမယ်ဒါပါဆို refrigeration room core room ဟိုအဲ့ဒါမှာအဒီနော်ဟင်းဟင်းတွေအတန်းကားတွေထည့်ထားမယ်အဲ့တော့refrigeration room လို့ခေါ်တယ် core room ပေါ့နော်အဲ့ဒီမှာဆိုသူရဲ့ operation temperature ဒီ -10 degree Celsius ရှိမယ်အဲ့တော့ကျွန်တော်တို့ကဲတောင်းတဲ့ခါမှာ2 semester ပေါင်းတဲ့ခါမှာ260 ကဲပဲရတယ်အဲ့ဒီမှာတော့ပါဆိုdata D vegetable တခုကျွန်တော်ရှိတယ်သူရဲ့ condensing ဆိုင်မှာ evaporate ဆိုင်မှာနော်ဆိုတော့ကျွန်တော် operation ကျွန်တော်ပြလိုက်တယ်1 to 2ပြီးတော့ပါဆိုသူရဲ့ temperature ဒီ surrounding temperature တွေတော့လေထက်များနေရမယ်ဒါမှတော့ပါမယ်ဆိုတော့ heat transfer ဖြစ်ပြီးတော့ heat အရှိဖြစ်မယ်အဲ့ဒီမှာတော့ပါဆိုတော့ဘယ်တော့များနည်းထားပေးရမလဲဆိုတော့ပါလေသူရဲ့ case ကိုဖြစ်လာတယ်ဒါဒီစီထောက်တော့3 Kelvin ဆိုရင်သူတဲ့ပါလေ5 Kelvin ပုံများပေးရမှာလားနောက်10 Kelvin ပုံများထားမှာလားအဲ့ဒီပါလေ temperature difference ကိုကျွန်တော်ပါလေစဉ်းစားပေးရတယ်သူတဲ့ပါလေနေလို့မရဘူးသူဆိုရင်များပေးနေရမယ်နောက်2 to 3ဒါပါလားဒါဒီ condensing process ဖြစ်ပြီးတဲ့ကောင်ဆို3 to 4 expansion bar ခေါ်တယ် expansion device လို့ခေါ်တယ်ဆိုတော့ capillary tube လို့ခေါ်တယ်ဒီကောင်ဖြတ်ပြီးတဲ့ကောင်တူသေးပါလေဒီ pressure ကိုကြောက်အောင်မယ်ချပြတော့ပါဆိုရင်အနပြရစိမ့်မယ်ဒီမှာ4 to 1လို့ခေါ်ပါတယ် evaporate ထားတဲ့ဝင်လာမယ်ဝင်လာတော့ပါဆို evaporate process တက်တော့ဖြစ်မှသူ့ရဲ့ oven temperature liquid temperature ဒီနော်တွေ့ပါတယ်ဆိုတော့ဒီ core room ဒီ operate temperature တွေသူဒီနေကိုနေပြရမယ်ဒါမှတော့ပါ easily evaporate ဖြစ်မယ်ဖြစ်ပြီးတော့ပါဒီအချိန်ဖြစ်မယ်ဒါမှသူဒီမှာသူရဲ့လိုအပ်တဲ့ဒီ refrigeration လို့ရင် temperature ကိုရမယ်သူတဲ့အဲ့ဒါတော့များလို့မရဘူးသူပဲနေရမယ်နေနေကတော့ဘယ်လောက်ထိထားနေပြရမလဲ2 Kelvin နဲ့ပါလေ10 degree Kelvin လားဟော5 Kelvin လားထားရအဲ့လိုထားတဲ့ခါမှာကျွန်တော်ပါလေ formula ရှိတယ်ဒါဒီ2 0 U ထားတယ်အဲ့ဒါကျွန်တော်တို့ရှင်းမှာချက်တော့မပြောတာခဲ့တယ် Newton's law of cooling formula ရှိတယ်အဲ့မှာ2ပိုင်းဒါဒီချမ်းပို့နေတဲ့အခါဆိုရင်ဒီ U ရင်းတော့ပြောကြည့်ဆိုတော့ဒါဒီများမှဆိုရင် U နဲ့ U အတက်မှုဒီနေပါမယ်ဒီပါဒီဒါပြမှုများမယ်အဲ့ဒါဘောက added heat transfer လုပ်မယ်ဟုတ်ဒါမှဆိုရင်တွေ့ပါတယ် passive heat transfer ဖြစ်မှုပါသူရဲ့ passive heat exchange ဖြစ်မှုပါနေပါလိမ့်မယ်ဒါဘောကကိုယ်နဲ့ဒီ surface area တွေကိုနော်ကြည့်ထားလို့မလို့သူရဲ့ပေးရဲ့ဒီ velocity ကြောင့်သူရဲ့ power actually power value တွေကြောင့်မလို့ဟုတ်ဘူးကျွန်တော်ဒီ director မို့ကနေပါမယ်အနေငယ်ပဲထားမယ်ဆိုရှင်သူဒီ U တမို့ညံ့လာလိမ့်မယ်တော့ဒီ condenser coil ဒီ evaporator coil မှာရှိတယ်သူရဲ့ fins တွေသူရဲ့ core surface area တွေပါလေပို့ပြီးတော့ထားပေးရမယ်ဘာဖြစ်ဆိုတော့ဒီ cap ဒီသူရဲ့ differently နဲ့အထင်မလို့သူရပါပဲလေဒီအရှိ service တွေဒီပို့ပြီးတော့လုပ်ပေးရနိုင်မယ်တော့ဒါဒီပါဆိုတော့ equipment design မှာတော့ cost analysis ကျွန်တော်ကြည့်ထားမှာဒီကျိုးban data ကိုယူရကြည့်ကျွန်တော်အရှင်းမကြည့်ခဲ့တာပါလေကျိုး square to ကျိုးဒတာနဲ့ကြည့်အဲ့မှာယူစီပါလေဘာမှအားနဲ့ကြည့်တော့မှကျိုးမှာ heat transfer ဆိုတဲ့ပေးတဲ့ envelope ကိုဖြစ်တဲ့အခါမှာကျွန်တော် temperature ကိုပြောခဲ့တယ်နော်အရိယာမှာတော့ဒီ formula မှာဆိုတော့နိုင်သုံးဝင်တယ်နော်ဒါလေးကိုမှတ်ထားပေးပါနော်ဒါတော့ပါဆို temperature requirements impose upon refrigeration circuit နော်အဲ့ဒါပါဆို performance or standard vapor compression circuit အဲ့ဒီမှာဒီကနော်တကယ်နဲ့သိရမှာနေပါပဲနော်ဒီလက်မွေးမှာသုံးကြရရတယ်ပါပဲဒီမုံဝမ်းပါတယ်နော်ဒီမှာကျွန်တော်ပါတယ်ဆိုတော့ pressure and the pH တကယ်ရှိမယ်ဒါပါဆိုတော့နော်ခါတော့နော် reverse circuit ပေါ့နော် reverse ခါနော် reverse operation circuit လို့ခေါ်တာပေါ့နော်current circuit ပုံမှန်တော့ပါတယ်ဆိုတော့ဒီ heat engine သုံးတာနော်တွေ့ပါလေဒါမှ efficiency value နဲ့ပေါ့နော်ကျွန်တော်ရှေ့မှာ
ကျွန်တော်ရှင်းရတာရှိပါတယ်နော် chapter 1မှာပါဒီ reaction ကြတော့ပါတယ်ဆိုတော့ဒီ reverse လုပ်ရတယ်တော့ပါဆိုဒီ low temperature source က high temperature sink ကိုတော့ဆိုတော့ extra input နဲ့တော့ပါနော်ယူပြီးတော့ပါလေ heat transfer ပြန်လုပ်တာ heat exchange ပြန်လုပ်တာနော်အဲ့ဒါတော့ပါ Carnot reverse နော် cycle based တာဆိုတော့ number 1မှာတော့ပါရှိမယ် work input compressor is rated power input compressor ရဲ့ work input power ရှိမယ်သူရဲ့ rated power input power ရှိမယ်တော့ပါ compression side မှာရှိတယ်သူကျွန်တော်ပါတာဒီ want to do the compression stage process through the condensation process for the expansion process for the evaporation process ဆိုတော့ဒီဘာလို့ do မှာတော့သူကဘာလို့ပြောမလဲနော်ဆိုတော့ဘာလို့ do ဒီ compression နော် low compression ဘာလို့ရှိမလဲနော် kilojoule က kilo ကိုလည်းလောက်သွားနိုင်မယ်အဲ့မှာပါပဲသူ related power input သူ mass flow နဲ့တဲ့အခါမှာထည့်ပြီးတဲ့အခါမှာတို့ဒီပဲ kilo watt ပြန်ရပါတယ်ဟာဒါလေး related power input တော့ပါလေ related power တော့ရှိမလဲပြောတယ်နံပါတ်2က heating effort and related heat rejection rate at condenser ဒီ condenser မှာရှိတဲ့တွေ့ပါပြလေ heat rejection rate ဘယ်လောက်ရှိမလဲဒီတွေ့ပါလေ heat effort ဘယ်လောက်ရှိနေမလဲပြောတယ်ပြောပါလား H2 to H3 H2 H3 puis number 3 က cooling effort and related cooling capacity cooling effort တွေနဲ့ဒီ related cooling capacity ဘယ်လောက်ရှိနေမလဲဒီမှာဆိုရင်ဒီပေါ် related effort ဘယ်လောက်ရှိမလဲ H1 to H2 ဆိုတော့ H1 to H4 H1 to H4 ဒီမှာ H3 နဲ့ H4 သွားတူတယ်ကျွန်တော်ပြန်ပြောတော့ TS တန်နဲ့ PH တန်ဘာလဲခေါ်လဲဆိုရင်ဒီ expansion var capillary tube နော်ဖြတ်တဲ့အခါမှာသူဒီပါလဲဆိုတော့ extend မို့ဒီcosine ဖြစ်တယ်သူရဲ့ kilojoule က kilogram of refrigerant မှာဒီတာမှုမရှိဘူးဒါပေမဲ့ entropy ကြည့်မယ်ဆိုတော့ပါလဲသူဒီနည်းငယ်ပါလေ process ရှိတယ်ဟုတ်ပါလေ error reversibility ရှိတယ်ဟုတ်ပါလေ entropy loss တွေရှိတယ်နော်ဒါတွေပါလေအသိနေနော်သိထားတယ်နော်ဒါပေမဲ့ပြီးသူ related cooling capacity ကိုလိုချင်လို့ရှိရင်တွေ့ပါသူ evaporator မှာရှိတယ် mass flow rate နဲ့ညှပ်လိုက်နော်ညှပ်လိုက်မယ်ဆိုရင်ရအောင်လိမ့်မယ်သူရဲ့ cooling capacity ကိုခေါ်တဲ့ refrigeration capacity ရအောင်လိမ့်မယ် number 4 coefficient of performance COPD ရှိမယ် COPD heat COPD refrigeration နော် number 5 volume flow rate measure compressor side ဒီ compressor side ထဲမှာဝင်တဲ့အခါမှာ volume flow rate ဘယ်လောက်ပါမှာလဲဆိုတော့ expansion ဖြစ်သွားတယ်အဲ့မှာကျွန်တော်ပြောတယ် mass flow rate တော့မပြအောင်သူ့မှာကျွန်တော် volume flow rate ပြပြီးတော့ကျွန်တော်တို့ပြောရရှိတယ်ဒီမှာဆိုရင်ဘာလို့ပါဆိုတော့နော်expansion နော်တော့တော့ပြောပြပါမယ် before compression before state ပြောင်းအဲ့ဒါကြောင့်မတူဘူးကျွန်တော်ပြောတယ် volume flow rate ပြရတယ် mass flow rate တွေမှာတော့မပြအောင်အမေရိကန်သွားတဲ့အခါမှာဆိုရင်ဒီ condensing process European process မှာတက်အောင်ပါလေသူဒီဒီ mass flow rate တွေတော့တယ်အဲ့မှာကျွန်တော်ပြောတယ်ဒီဘယ်လောက် mass flow လောက်စီးနေလဲဆိုတော့ state ကိုကျွန်တော်ကြည့်လို့ရတယ်အဲ့ဒါရှိကပါဆို compressor power kilo refrigeration ဒါပါဆိုတော့ kilo 1 kilo refrigeration မှာ run တဲ့အခါမှာဘယ်လောက် compressor power ဘယ်လောက်ပေးရမှာလဲဒီ compressor run တဲ့အခါမှာနော်1 kilo refrigeration ထုတ်ပေးတဲ့အခါမှာဘယ်လောက် compressor power ပေးရမှာလဲဆိုတော့ဒီ compressor efficiency ဘယ်လောက်ရှိလဲဟုတ်ပြနော်ဒါရဲ့အနောက်ပါဆို SFE equation formula explain in chapter 1 and pressure and limit diagram 2ရှင်းမှာကျွန်တော်ရှင်းတော့ရတယ်ဗါလဲ SFE steady flow energy equation နဲ့ phase diagram နဲ့ဒါလေအတူတူပါပဲဒီမှာအနည်းငယ်ပို့ပြီးတော့ဒါကိုရှင်းမှတ်ထားတာပါပဲနော်အဲ့ဒီမှာတွေ့ပါလေ formula တွေပါနော်ဒီ formula တွေကျွန်တော်သိရမယ် number 1 ဒီ one import into compressor နဲ့ H2 H1 power input compressor m dot H2 H1 ဒါပါလေ1ဆိုရင်ဒီ1အဲဒီ compressor ရဲ့ဟုတ်တယ်လေ compression ဟုတ်တယ် work လို့ခေါ်တယ်နော် kilojoule နော် kilojoule ပါ
နော်အဲ့မှာဆိုရင်ဒီကီလိုဂရမ်ပြနေတာအဲ့ဒါကျွန်တော် mass flow rate နှိုင်းတဲ့အခါမှာပေါရပါတယ်တော့ h1 နော်ပြီးရင် heating effect condenser h2 h3 h2 h3 heating effect နော် sorry heating effect h2 h3 ဒီမှာဒီဟာလေးပေါ့ပြီးကျွန်တော်ပါတယ် heat rejection rate condenser ဆိုရင်သူကိုပါတယ် under နှောက်နိုင်မယ်ဒါဆိုရင် refrigeration cooling effect evaporator h1 h4 h1 h4 ဒါဆို refrigeration effect ရမယ်ဆို refrigeration capacity လို့ပြောရှင် under နှောက်နိုင်မယ် refrigeration နော် capacity cooling capacity ဆိုလို့ရှိရင် under h1 h4 number 4 ပါတယ် coefficient performance cooling ဆိုရင် h1 h4 cooling effect over h1 h4 by h1 h1 ဒီလေlocal compression h1 h1 နော်ဒါလေးပေါ့ h2 minus h1 နော်ပြီးတော့ coefficient of performance heat ဆိုရင်ဒီ h2 minus h3 over h2 minus h1 နော်ဒီ h2 minus h3 h2 minus h3 over h2 minus h1 ဒီ ratio ပြီး bottom flow rate measure compression side ဒီ mass flow rate ကိုဒီ specific bottom နဲ့နော်ဆိုရင်ဒီလိုကြည့်အောင်မယ် relative second ရတာလေးဒါပြီ bottom flow rate to compressor side နော်ပြီး compressors power per kilowatt refrigeration ဒါဒီ efficiency of equipment ကိုပြောနော်ဒီမှာကျွန်တော်ပြောပြလဲဒီ compressor power ကိုကျွန်တော်သိရမယ်အဲ့မှာပေးထားတယ် power input compressor ဒါဒီတွေ့ရ power m dot h1 h1 over m dot h1 h4 တွေ့ရတယ် refrigeration ပါလဲ capacity နော် kilowatt refrigeration m dot h1 h4 အဲ့မှာတွေ့ရ ratio ချမယ်ဆိုရင်တွေ့ရ compressor power ကိုရသွားလိမ့်မယ်နောက်ပြီး now h3 h4 h3 h4 သွားညီတယ်ဒီတိုင်းဒါပါဆိုရင် and the be constant due to accelerated process မှာပါတယ်ကျွန်တော်ပါတယ်ဒီတိကျတာကြီး and the be မှာဟိုမှာ change မရှိဘူးဒီပါကီလိုဂျူလောက်ပြောဖြစ်နေတာဖြစ်တယ်ပေါ့ and the be မှာဆိုရင်တော့ပါလဲသူဒီ change ရှိတယ်နော်ပြောပါလေဒီဟာလေးပေါ့နော်ဒီဟာ and the be မှာဆိုရင်တော့သူဒီ3 to 4 expansion device ဖြစ်ဖြစ် capillary 2ဖြစ်ဖြစ်ဖြတ်တဲ့ကောင်မျိုးဒီနည်းငယ် temperature drop ဖြစ်တယ်နော် slightly လေးပေါ့နော်3 to 4ပေါ့ slightly drop ဖြစ်ပါတယ်သူတန်ဖိုးလေးနော်ဟုတ်ပြီ example တစ်ခုကျွန်တော်တို့တောင်းမယ်ဒီ example 4.1မှာဆိုရင်a standard vapor conversion circuit having mass flow rate 0.2 kg/second or overturning gas operates with condensing temperature of 4 degrees Celsius. Current temperature is 4 degrees Celsius ရှိနေတယ်နော် condensation ဖြစ်ဖြစ် condensation ဖြစ်ဖြစ်တာဒီပါဆိုတော့ဒီ condensing process ဟုတ်နော်အဲ့လိုမျိုးဖြစ်သွားတယ်ပါ condensation ဘာလဲဒီ vapor state ကနေ liquid state ကိုပြောင်းလာတာဒီ condensation လို့ခေါ်တယ်နော်ခေါ်မှာဒီမှာရေးထားတာဒီ condensation နော်အဲ့ဒါဘာလဲသူ့ရဲ့ process တွေပဲလေ condensing process လို့ခေါ်တယ်ဘာလဲ heat rejection လို့ပြောရတာနော် condensation ဟုတ်တယ်အဲ့မှာဘာလဲ condensing process သွားတယ်နော်ဒီမှာလည်းဘာလဲ evaporation ကိုလုပ်မယ် evaporating process ကိုသွားတယ်အဲ့ဒါတရားပါလဲဆိုတော့ vaporization ဖြစ်မယ် evaporation ဖြစ်မယ်သူ vaporization process ကိုသွားမယ်ဒါတွေ့ရအခေါ်အဝေါ်လေးတွေပေါ့နော်သူရဲ့ condensing temperature ဒီ 40 degrees Celsius ရှိတယ်အဲ့ဒါ pH တဲ့အောင်လားပြီးကျွန်တော်ပါတယ် evaporative temperature ဒီ -10 degrees Celsius ဒါဒီသူရဲ့ evaporative temperature ဒါဒီ vaporization process ဖြစ်တယ်ဒီမှာဒါဒီ evaporator ဒါဒီ condenser ဒါမှ condensing process ဖြစ်တယ်ဒါ condensation ဖြစ်သွားတယ်ငွေရအရေးပြောင်းသွားတယ်ဘောလေးရတော့ခေါ်ဝခြင်းကလည်းခေါ်တာအမေသူရဲ့လောက်ဆောင်မရတော့အဲ့လိုပဲပြီးရင်တော့ calculate လုပ်မယ် cooling emitted cooling effect equilibrium ကို
1 kg ကိုဒီတဲ့မှာဘယ်လောက် kilo joule ရှိနေမလဲ cooling effect ပြောပါ H1 ဘာလဲ H4 ဘယ်လောက်ရှိမလဲဆိုတော့ပြောတာ the cooling capacity in kilowatt တို့ပါကျွန်တော်တို့ဘာလဲ kilo ကဘယ်လောက်ရှိမလဲ kilo နဲ့ပြခိုင်းတာသူရဲ့ mass flow rate ကိုကျွန်တော်ကြည့်ပြီးတော့ဖြတ်ပေးရမှာနောက်တစ်ခုက number 3 က compressor power 1 to 2 H1 and H2 times သူရဲ့ mass flow rate for coefficient performance cooling တဲ့စီဘယ်လောက်ရှိမလဲဒီကမှာလေ H1 and H4 နော် refrigeration effect မှာဒီ compression effect H1 and H2 ဘယ်လောက်ရှိနေမလဲနော် cooling fact of flow rate measure and compressor section size ဒီ section size ထဲမှာဘယ်လောက် water flow နဲ့ဝင်လာမှာလဲဒီ vaporization process အောင်နေပြီးတော့နော်ဒီ heat rejection rate condenser မှာဖြစ်တဲ့ heat rejection ဘယ်လောက်ရှိလဲ condensation ဘယ်လောက်ဖြစ်သွားမလဲဘယ်လဲ H2 မှာနဲ့ H3 ဟော H2 မှာနဲ့ H4 လို့ပဲပြီးရင် compressor power per kilowatt refrigeration ဒီ kilowatt refrigeration တခုဒီ compressor ထုတ်ပေးတယ်ဘယ်လောက် power ပေးရမှာဆိုတော့ electric power ဘယ်လောက်ပေးရမှာလဲအဲတော့ 1 kilowatt refrigeration ရဖို့အတွက်နော် electric power နော် input power ဘယ်လောက်ပေးရမှာလဲဒီမှာကိုပါဆိုတော့ discharge temperature compressor ဒီ compressor ရဲ့ဘာလဲဒီ 1 to 2နော် temperature 1နေပြီးတော့ temperature 2 state ကို discharge လုပ်လိုက်တဲ့အခါမှာသူရဲ့ temperature ဘယ်လောက်ရှိပါမလဲဒီ discharge temperature ရှိမှလားလေဆိုတော့2 to 3 ဒီ pH တိုင်တာဆိုပါလား heat rejection ဖြစ်ပြီးတော့ဒီ condensing နော်လုပ်ပြီးတော့ condensing ဖြစ်သွားမယ်ဒါမှဆိုပါဆို vapor state ကနေပြီးတော့ liquid state ကိုပြောင်းသွားမယ် Fahrenheit and the B values ကြမယ် number A compression process 1 to 2 B condensing process 2 to 3 expansion process 3 to 4 evaporating process နော်4 to 1ပြပါအဲ့ချက်မျိုးလေးရှာမယ်တော့ H တက်မိုးတွေ H1 H2 H3 H4 ရရင်ဒီသူ့ရဲ့ COP တက်မိုးတွေသူ့ရဲ့ compressor power တွေတွက်လို့ရပြီဒါပေမဲ့ A ရပါဆို compression process ရှိတယ်ပြပါ H1 ဒီ4 to 0 420 kJ per kilogram saturated vapor pressure ရှိတယ်570 kb saturated vapor temperature -10°C နော်ဒီ case မှာဆိုရင်တို့ပါဆိုတော့နော်ဒီ case မှာဆိုရင်တို့ပါဆိုရင်ဒီ420နော်ဟုတ်တယ် kJ per kilogram ရှိတယ် saturated vapor pressure နဲ့ saturated vapor temperature -10°C မှာဟုတ်နော်သူရဲ့ H1 ဒီ420ဒါပါဆို pH တိုင်ကိုလည်းမှာဒီတော့တွားကြည့်ပေးရမှာနော်ကျွန်တော်ရဲ့စောင်းထဲမှာရေးထားပါတယ်သူရဲ့ပါလေအဟိုတိုင် gas ဒါလေးဒီကျွန်တော်တို့သုံးထားတာဒီအဟိုတိုင် gas ဖြစ်တယ်အဲ့ဒီချက်မှာကျွန်တော်တွားကြည့်ရမှာလေနော်သူလို့ပဲ compression process မှာပါလေအဲ့1နေတော့ပါလေ H1 ကနေပြီးတော့ H2 နေတော့တွားတယ် H1 နဲ့ H1 နဲ့ H2 တွားတယ်ဘာလို့တော့ပါလဲဆိုတော့463 kJ per kilogram ရောက်သွားတယ်ဟုတ်တယ်မြင့်သွားတယ်နော်ဘာလဲ constant entropy length သွားတယ် S1 နဲ့ S2 ဒါပါလဲ S1 နဲ့ S2 သွားတယ်ဒါဒီမှာဆို constant entropy length တော့နော် kJ per kilogram per Kelvin သွားလိုက်တယ်အဲ့ဒါကတော့ဘာလဲ condenser pressure of vapor ရောက်သွားတယ်ဘယ်များသွားဘယ်လောက်လဲ2450 kPa ရောက်သွားတယ် saturated vapor pressure ဆိုလို့ရှိရင်သူဒီ570 kPa ရှိတယ်သူဒီဘာအနေနဲ့တော့နော်40လောက်မြင်သွားတယ်နော်40နေပါမြင်သွားတယ်နော်ဒါဆိုကျွန်တော်ဗာလဲ H1 H2 နှစ်ခုရသွားပြီနော်ဒါကျွန်တော် pH တိုင်ကနေပြီးတော့ကျွန်တော်တွားဖက်လိုက်တဲ့အခါမှာအဟိုတိုင် gas ရဲ့ pH တိုင်မှာတွားကြည့်တဲ့အခါမှာ H1 ရပြီ H2 ရပြီဆိုတော့ကျွန်တော်ဒီမှာဗာလဲ compression process ကိုကြည့်မယ်သူရဲ့ H1 H တက်မှုကိုရှာလိုက်ပြီပြီးရင်ကျွန်တော် condensation process ကျွန်တော်ကြည့်မယ် condensation process ဆိုရင် H3 ဒီ267 kJ per kilogram ရှိတယ် condensation temperature ဒီ40°C condenser pressure ဒီ liquid ဒီ2.0 kPa condensation point မှာဆိုရင် condenser ရဲ့နော်သူရပါဖြစ်လဲ vapor pressure ဒီနော်250ရှိတယ်လို့သူ liquid တွေကတော့250ရှိတယ်ဒါပါဆိုတော့ဒီ saturated level မှာတော့သွားတူပါတယ်ဒီဘက်မှာရှိတဲ့အတွက်နော်ဒီ point ဒီဘက်ဘေးမှာရှိတဲ့အတွက်
pressure နဲ့ liquid မှာဖြစ်တဲ့ pressure လို့ပြောပါတယ် saturate line မှာလည်းသွားတူပါတယ်ဒီနော်ဆိုတော့245 kPa ပဲဒါဆိုကျွန်တော်ပြောတယ် H3 ရမယ်နော်ဒီ H3 ကျမှရမယ်နော်ဒီ line ကျွန်တော်ဖတ်ပေးရမယ်ဒီ 40 Celsius line ပါပြီးတော့ expansion process အရာဆိုရင် H3 H1 သွားတူတယ် constant and the line ကိုတော့ဟို heat loss နော် heat changes တွေမရှိဘူးအဲ့ဒါကြောင့်ပြောရတယ်ဆို only ပြောပါဆိုတော့irreversibility effect ပဲရှိတယ်နော်တော့ဒီ underway ပြောင်းလိုက်တယ် underbusy ဒီတိုင်းပဲနော်ပြီးရင် evaporating process နာပဲ evaporating process အဲ့ဒါဒီ H4 to H1 H1 ဒီ 4 to 0 kilo ကျိုးပါခလို့ခေါ်တာသူက compression process မှာရှိတာနဲ့အဲ့လိုပဲH4 is 267 kilo as per values from previous process. Being the cooling effect. Shall I come to the H1 and H4? The formula, yeah. H1 the 4 to 0, H2 the H4 the 267. So cooling effect, yeah. The cooling capacity. Alright. Measuring capacity. The two must be not like me, the demo, the kilowatt hour. Cooling capacity or refrigeration capacity. Compressor power, the M dot, H2 minus H1. H2 minus H1, M dot not a machine. The two bars are compressor power, there are like that by the article power, to be. The performance cooling. H1 and H4 over H1 and H1. H1 and H4 is different by 153. H1 and H1 is 463 minus 420. So only with difference. That's it. Work out compression pure no? The H2 minus H1. No? Coefficient of performance cooling solution. The cooling effect. 153 over 3 H1 H1 double 463 minus 420 နဲ့စားတဲ့ကောင်မှာ3 percent ရတာလေ COP ဒီကောင် COP ရော heating ဒီ H1 H3 over H1 H1 ဒီ 4.6 တူတယ်အနေနဲ့1မြောက်နေတယ်เนาะကျွန်တော်ရှင်းလိုက်တော့ပဲ COP heat band ဒီ COP ပြီးတော့လည်းအနေနဲ့ +1 ဖြစ်နေရော volume flow measure and compress section size minute per second. Compressor section size ma volume per hour name. Mass flow rate or refrigerant kilogram per second ne specific volume or gas reaction per kilogram ne ma twat nak piya. Now like on ba so to mass flow speed 0.4 meter right. Kilogram per second to specific volume ni 0.047 minute per kilogram shi. Da ba ma jia ma so yin di sim ba jia. Di chat diagram ko di page diagram of overnight gas chart ma toss like me 1 to 2 2 to 3 2 to 4 4 to 7 ka ma tu di saturated paper cuff ye 1 point နဲ့ဒီ 40 110 Celsius လာဖြစ်တဲ့အခါမှာရှိတဲ့ point ဒီသူရဲ့ space volume of paper ပဲအဲ့ဒါဒီ0.047 ml per kilogram ရှိတယ်ဒါတော့ကျွန်တော်ရဲ့ရေးရတဲ့စာအုပ်မှာပေါ်ပြထားပါတယ် 0.019 ml per second ရှိတယ် or 90 liter per second ရှိတယ် The heat radiation rate at corner side M dot H1 H3 0.4 နဲ့တူတဲ့ H1 H3 ရဲ့ different ကိုနှပ်ပေးမယ်ဆိုတူရဲ့ဒါလည်း heat rejection rate ကိုပါ heating power လို့ခေါ်တာပေါ့နော်ပြီးဒါခုနပြောထားပြီးပါပြီ compressor power per kilowatt refrigeration ဒီ refrigeration နော် kilowatt refrigeration ထုတ်တဲ့နော်ထုတ်ပြီးပို့တယ်ဘယ်လောက် compressor power လိုရတယ်လဲတော့1 kilowatt refrigeration ဟိုဘာလဲမဆိုရင် kilowatt refrigeration တောင်ပြောတာဆိုတော့2 right 61.2 မှာဘယ်လောက်သူရဲ့ compressor power 70.2 kilowatt အဲ့ ratio ဒီဘယ်လောက်လဲဆိုတော့281 kilowatt per kilowatt refrigeration နော်1 kilowatt of refrigeration ထုတ်ပေးတဲ့အခါ0.281 kilowatt လိုပါတယ်တော့1 kilowatt
capacity correct capacity ရရှိဖို့ electrical power သည်နော် 2 equal ဘာပဲပေးရမယ်။ဒါကဒီ efficiency ဖြစ်တယ်နော် power consumption နည်းတယ် energy saving ရှိတယ်ပြီးပါတယ် reduce temperature compressor အဲ့ဒါဒါပြ T2 တော့တာ T2 လို့ပဲကျွန်တော်ပြောလဲဒါသူရဲ့2 number 2 line လေးကျွန်တော်ပါတယ်ဆွဲတဲ့အခါမှာသူဒီ andဒီ point နေရာမှာကျွန်တော်ပါတယ် P is the time မှာကျွန်တော်ရမယ်သူရဲ့ temperature line ကအဲ့ဒါဒီခက်ကို perpendicular လာဖြစ်ပြီးတော့ horizontal ပြန်ဆွဲပြီးတော့ပြန်ဆင်းတဲ့အခါမှာသူဒီ range ကိုဒီမှာဆိုရင်သူဒီဘယ်လောက်ရလဲဆိုရင်62 degree Celsius ရတယ်ဒါဒီ superheated vapor region မှာရှိမယ်နော် superheated vapor region မှာရှိမယ်ဒါပါလို့အခုတန်း gas ရဲ့ဒီ pH တိုင်းကမှာဒါကိုသွားဆွဲပြီးတော့ဖယ်လို့ရတယ်ဒါပေမဲ့ pH တိုင်းကကြီးကြီးတယ်ဒါတော့ TS တိုင်းလည်းဆိုတာကပါလေကျွန်တော်ပါတယ်ချာဒီ cup တစ်ခုပဲကျွန်တော်သူရဲ့ temperature ကိုသွားကြည့်လို့ရတယ်ဒါကတော့နော်အစုံများတော့ဒီကမှာလေဒီ pH တိုင်းကကျွန်တော်ပါလေပို့အစုံများတယ်ဒီ TS တိုင်းကတော့ပါလေဒါကို verify နေပြီတော့ကြည့်ရတော့ပဲအဲဒီမှာဆိုရင် NPD constant ဖြစ်တယ်34ကျတော့ပါတယ်ဒီ irreversibility effect ရှိတယ် film loss တွေရှိတယ်အဲ့ဒါကြောင့်မလုပ်ဘူးလေ temperature အနေနဲ့ drop လဲနော် annual loss ပါလေရှိတယ်သူကနော်အဲ့ဒါကိုဆိုလို့တော့ပဲနောက်တစ်ခုပါလဲကျွန်တော်ပါလဲ actual paper component circuit ဒီ actual paper component circuit မှာပါကြည့်ရမယ် number 1 ဒီ pressure drops in condenser evaporator ဒီမျိုးဒီကျွန်တော်တို့ဒီ refrigeration circuit ကနော်ဟို run နော် operation လုပ်တဲ့အခါမှာကြာတဲ့အခါမှာတော့ပါဆိုတော့ pressure drop ဖြစ်လာတယ်သူ coin ထဲမှာနော်ဒီ condenser coin evaporator coin ထဲမှာအဲ့လို pressure drop ဖြစ်တဲ့အခါမှာတော့ပါတယ်တယ်ဆိုတော့သူဒီပါလေ loss တွေ pressure loss ဖြစ်လာတယ်ဖြစ်တဲ့အခါမှာတော့ပါတယ်ဆိုတော့ဒီ refrigerant ပါဆိုအဲ့ဒီ refrigerant gas ရတယ်လေဆိုတော့ဟို pressure leakage ဖြစ်ပေါ်ပဲနော်သူကဒီ pressure drop ဖြစ်လာတာမှာတော့ပါဆိုတော့refrigerant ဒီနော်ဟိုအနေငယ်ကြော့လာတယ်အနေငယ်ရောလာတဲ့အခါတော့ပါလို့ဆိုတော့သူဒီအလေတော့ပါ subcooling ကိုရောက်သွားတယ်ဒီ subcooling of the liquid leaving the condenser အဲ့ဒီ pressure ဖြစ်တဲ့အခါမှာဒီကတော့ဒီ organizer မှာ pressure တွေဘယ်လဲကျလာတယ်နော် pressure ကျတဲ့အခါမှာတော့နော်သူကဘယ်လိုဖြစ်လဲဆိုတော့သူကဒီ operation cycle ရတဲ့အခါမှာဒီအလွယ်တကူပဲပါလေ easily compressor ရတယ်သူနော်ဒီ refrigerant အောင်လည်းပါဖြစ်တယ်ဒီ precision ကြောင့်သူဒီတယ်အနေငယ်ကြော်လာတယ်အဲ့ဒီကြောင့်တော့ပါလေအလွယ်တကူပဲတော့တယ်လေ subcooling မျိုးကိုရောက်သွားတယ်နော်ပါခိုးတယ်မြတ်တော့ရောက်သွားတယ်အဲ့ဒီတော့ပါ34ရောက်သွားတယ်ဒီ expansion device ကိုဖြစ်သွားတယ်ဖြစ်အောင်ဖြစ်အဲ့လိုဖြစ်ပြီးတော့ပါဆို4 to 1တော့မူလဆိုရင် actual ဆိုရင်တော့ပါဆို paper straight ကနေပြီးတော့ဒီ compressor လေးကိုဝင်သွားတယ်ဒါပါဆိုတော့ standard circuit မှာ superheating ဆိုရင်ဒီ actual circuit မှာဆိုရင်တော့ဘယ်လိုဖြစ်မလဲဆိုလို့ရှိရင် evaporation တအားများသွားတယ်နော်ဒါ A ဒီမှာဒါ A ပြီးရင်ဒီမှာဆိုရင်ဒါဒီပါ heat အချင်းချင်းသွားတယ်ဖြစ်တယ်မှာတော့ပါဆိုအပူဖလဲမှုတာများတဲ့ဟောသူဒီ superheated state ကိုရောက်သွားတယ်အဲ့ဒါကြောင့်တော့ပါလဲဆိုတော့ compressor ကိုတယ်လွတ်ပို့လို့သွားတယ်အဲ့လိုလွတ်ပို့ရတဲ့အဲ့ဒါကြောင့်တော့ဆက်ပြတ်တယ်ဆက်ပို့ပြန်တယ်သွားတယ်နောက်တစ်ခုပြလဲ superheating or vapor leaving evaporator evaporator နဲ့အထက်မှာတော့ပါ superheating တော့အဲ့လိုမျိုး superheating ဖြစ်တယ်အဲ့လိုမျိုး circuit ဖြစ်တယ်ဟောရပါဘာကြောင့်လဲဆိုတော့ပါဆိုတော့သူက fresh မယ်နော် pressure of the refrigerant drops in the actual circuit မှာဆိုရှင် pressure drop ဖြစ်လာတယ် pressure drop ဖြစ်မယ် pressure တွေများမယ်ပြီးသူရဲ့ refrigerant pressure တွေကျလာမယ်ကျအောင်တော့ပါဆိုဟုတ်ပါတယ် easily နော် number 16လေးဖြစ်သွားမယ် superheating ဖြစ်သွားမယ်အဲ့ဒီဆိုကြာလို့ရှိမှတော့ဒီ compressor ရဲ့ life span ဒီ operation cycle ကြီးကြာလာမယ်ဒါပါတော့သူ့ပြပါလေ
ဒီactual circuit နဲ့ stand circuit ရဲ့အလုပ်ပုံကိုပြောပါလေရှင်းပြထားတာအဲ့လိုမျိုးအလွယ်ကူမရအောင်ကျွန်တော်တို့ရပါတယ် regular maintenance လုပ်ပေးရမယ် service လုပ်ပေးရမယ်အဲ့ဒီ compressor တွေပေါ့အဲ့ဒီက evaporator တွေပေါ့အဲ့တော့ gas pressure ကျွန်တော်ကြည့်ပေးရမယ်နော်ခဏမလဲ pressure ကြီးလိုအပ်သလောက်လိုအပ်တဲ့ operation ရှိနေရမယ်အဲ့တော့ refrigerant နော်နေရာပြည့်နော်ခဏ pressure drop ဒီများလာမယ်ဆိုရင်တို့ပါလေဆိုတော့ကြားလို့ရှိတို့ပါလေဒီဆက်ကအေးတော့နော်တို့ပါဆိုခဏ compressor ကအလုပ်မလုပ်တော့နော်ဒါလေးကိုချက်တိထားပေးရမယ်နော်ဆိုတော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်ပို့ပြီးပါပြီနော်ကျွန်တော်ရှေ့ဆက်ပြီးတော့ကျွန်တော် file ကိုဆက်တော့ပါမယ်နော်